တချို့အရာတွေမှာတော့ပို့ပြီးတော့ယုံကြည်မှုရှိလာတယ်။တချို့အရာကြတော့လည်းယုံကြည်မှုရော့သွားတာလည်းရှိ။အဲ့လိုမျိုးလေးဆိုတော့ဆင်တော့ပြေပါတယ်။အဲ့လိုအကြံဉာဏ်ပေးတာမျိုးတော့မရှိဘူး။သူလည်းတိတ်နာမလဲဘူးပေါ့နော်။ဒါပေမဲ့လည်းအလုပ်တစ်ခုလာလို့ရှိရင် तू ကလုံးလိုက်လုံးလိုက်အလုပ်ရှိဖို့ရည်ကြီးတယ်လုံးလုံးအဲ့လိုပေါ့နော်။ကိုကကြောက်အဲ့လိုမဟုတ်ဘူးပေါ့နော်။ကိုလည်းဆင်ပြေရမယ်။ကိုရဲ့ကိုပြောလိုက်တဲ့ဟာလည်းအဆင်ပြေတဲ့ဟာတစ်ခုမှကိုကလောက်တာပေါ့နော်ဒါပေမဲ့အမျိုးသားတို့အဲရခမတွေတို့အမေတို့ကအဲ့လိုမဟုတ်ဘူးအဲလာရဲ့အလုပ်အကုန်လုပ်စေချင်တယ်ပေါ့နော်သူတို့ကကြတော့ဟုတ်ကဲ့အခုသူ3နှစ်ဆိုလို့ရှင်တော့သူ့ကိုစပြီးတော့ဟောမူချိုထားမယ်ပေါ့နော်မူချိုပုံစံမျိုးပေါ့နော်အကြောင်းထားမယ်အဲအဲ့အတွက်တော့အကြောင်းတော့စုံစမ်းနေပါတယ်ဟုတ်မပြောတတ်သေးဘူးအရင်တော့ကတော့ဟို 100% ယူမယ်ပေါ့နော်နောက်တရားဒါပေမဲ့အခုချိန်မှာတော့နည်းနည်းလေးယော့သွားတယ်80% လောက်ပဲဖြစ်သွားတယ်။ဆိုတော့စဉ်းစားနေတော့မှာပဲဟုတ်။အဲအဲ့လိုမျိုးမရှိပါဘူးအကုန်လုံးအပေးပါရဲဟုတ်။ဒီကတော့တချင်းလေးကြီးလည်းကြိုက်တယ်လေဟုတ်။အဲတချင်းကတော့အဲ့လိုလေဆိုကျင်တယ်ဆိုပေမဲ့ဒါပေမဲ့အိမ်မှာပဲဆိုတာများပါရဲ။ဟိုအပြင်မှာဆိုလို့ရှိရင်တော့အဲအရင်တော့ဆိုတော့ပွဲငှားရင်တော့ဆိုပစ်တယ်ပေါ့နော်။အခုလည်းပွဲငှားရင်တော့ဆိုပစ်မယ်။အဲဒီလိုမျိုးကြီးထုတ်ဖို့ဘာညာအဲ့လိုမျိုးတော့မရှိဘူး။ဒါဆိုတော့ကိုယ်လည်းဆိုတော့လည်းမဟုတ်တော့လေ။အဲ့လိုမျိုးခွဲထုတ်ဖို့ရစီစဉ်မရှိဘူး။ဟုတ်ပြင်ဆင်ရတာအရင်တော့ဆိုလို့ရှင်တော့ကိုယ့်ရဲ့ဟာအကုန်လုံးအမေပဲလုပ်ပေးရဲ့အမေပဲထည့်တယ်အမေပဲလုပ်တယ်အခုကျတော့ကိုယ့်ဘာကိုထည့်တယ်ဒါပေမဲ့လည်းအမေကိုတော့မေးပါတယ်အမေကမေးကိုမေးတယ်အမေပြောရတာထည့်တယ်ဒါပေမဲ့ကိုယ့်ဘာကိုစီစဉ်ရတာပေါ့နော်ကိုယ့်ဘာကိုဝစားထည့်ကိုယ့်ရလည်းကိုယ့်ဘာကိုတိန်ရပြူရအရင်တော့ဆိုအမေပဲအကုန်လုပ်တာဆိုတော့ဟုတ်